ဟယ်လိုအားလုံးပဲမင်္ဂလာပါအမိုင်တီတီစီရန်ကုန်ကွန်ပျူတာပြည်နယ်ချောင်းကနေကျေးဇူးလိုက်ပါတယ်ညီမတို့မဖြူကြီးအောင်ပါညီမအခုမြင်တင်ပြမဲ့သင်ခန်းစာကတော့အတူပူလူချောစီစီနောက်20တက်မှာမူထူအကြောင်းလေးကိုဖြစ်ပါတယ်မူထူပါနော်မူထူပါနော်ဒီဘဝဆိုရင်တော့ဘူယိုနှစ်ကြောင်ဖြစ်ပါတယ်မူထူဆိုတာရွှေ့တာပါပုံလေးကိုရွှေ့ကျင်တဲ့အခါပေါ့နော်အဲ့ဒါမှာအသုံးပြပါတယ်ဒီပုံရွှေ့မယ်ဆ
อันนี้แกจีบนะอันนี้แกจีมาจีดีเปียตาตาเนี่ยจีบาเลยทีนี้อาสุรินรุ่นเดียบนะรุ่นเดียพี่เดด้วยแกบีบาสวยบาดีเบกุเลยได้มาเลยสวยบาเลยมาละย่าบีสลูซินเนาะอแมเอาชิไลบาအစလို့စင်တော့ဗောနော်ရသွားပါပြီပြန်ကြည့်ပါတယ်ဒီပုံကစောင်းနေပုံလေးဗောနော်အဲ့ဒါကိုဒီပုံကတော့တဲ့သွားတာဖြစ်ပါတယ်အခုလောက်ပြပေးသွားတာကတော့ mutu perfect crowd do perfect crowd do ဖြစ်ပါတယ်အားလုံးပဲ like လို့ရှင်းပြကြပါစီအားလုံးကိုကျေးဇူးတင်ပါတယ်